ဆရာလေးဘဝဆိုတာကြည်ကောင်းတဲ့ဘဝမဟုတ်ဘူးဘာဖြစ်လို့လဲဆိုရင်စပင်းနဲ့လာပြင်းရမရှိဘူးကရုံတုံးထားတာဒါဖြတ်စီလိုက်တာပဲနော်ကရုံတုံးလိုက်တာဖြတ်စီလိုက်တာပဲကိုယ့်ရဲ့အလှပကိုဆုံးလို့လိုက်တာနောက်အခြားလည်းပဲတူတူပဲနော်တရိရဝိဝဏခန္ဓာကိုယ်အနေနဲ့အလှပြင်းစရာဘာမှမရှိတော့ပဂရိတိုင်းညခုံမွေလည်းဆွဲစရာမရှိဘူးနှခမ်းကြီးလည်းစိတ်ဆိုးစရာမရှိဘူးအဲ့တော့သရင်ကနေစပြီးတော့ဖြုတ်လိုက်တာအဲ့ဒါတရိရဝိဝဏလို့ခေါ်တယ်ရုပ်ပြတ်သွားပြီဖြည့်ဆည်းထားတဲ့ရုပ်ပုံဖြည့်ဆည်းထားတဲ့ပုံတရံအဲ့ဒါကိုယ်စဉ်းစားရမှာနော်ငါတို့ဟာပုံဖြတ်ထားတဲ့ဘဝမှာနေတာသူများတွေတို့လှပလုပ်တဲ့ဘဝမဟုတ်ဘူးပုံဖြတ်ထားတဲ့ဘဝအဲ့ဒါကိုတရိရဝိဝဏိယလို့ခေါ်တယ်နောက်တစ်ခုကပရိခါရဝိဝဏိယအသုံးဆောင်ပစ္စည်းနဲ့ပတ်သက်တာလို့ရှင်တယ်တယောက်နဲ့ပဲနေထားပါတော့အခုအညိုဝထတို့ပညာဝထတို့တစ်ခုစလုံးဟာဟိုလူတွေဝတ်တယ်လို့အစိမ့်အနီးရှောင်းဆုံးချဲထားတဲ့အဝတ်မဟုတ်ဘူးနော်ပါဝူတယောက်နဲ့ပဲဖြစ်နေအဲ့ဒီတယောက်နဲ့ဝတ်တာဟာအဝတ်အစားအသုံးဆောင်နဲ့ပတ်သက်ပြီးတော့ဆင်းဖြစ်ထားတယ်လို့အဓိပ္ပာယ်ရတယ်တန်ဖိုးလည်းပြတ်သွားတယ်ပိတ်အုပ်အယောင်လာဆိုထားရင်ဈေးကောင်းကောင်းရမယ်ဒီလားရှင်အယောင်ဆိုလိုက်ပြီဆိုရင်ဈေးကျသွားရင်မရှိတော့အဲ့ဒါတန်ဖိုးဖြစ်တယ်လို့ခေါ်တယ်ဆေးဆိုးလိုက်တဲ့အခါကျတော့အယောင်ကိုဖြတ်လိုက်တာလို့ခေါ်တယ်ဖြတ်တောက်ပြီးတော့ချုပ်လိုက်တဲ့အခါကျအထီးတွေကိုဖြတ်တယ်လို့ခေါ်တယ်အဲ့တော့ဆရာလေးတွေအဝတ်ကစူပါမားကတ်သွားရောင်းလို့ပါသေးပါရမဟုတ်ဘူးတန်ဖိုးတွေရောဖြတ်ထားတယ်အစင်းရောင်ကလည်းဖြတ်ထားတယ်အထီးတွေကလည်းဖြတ်ထားတယ်ဖြတ်ထားတဲ့အဝတ်သုံးမျိုးကိုဝတ်လို့ဘိက္ခုလို့ခေါ်တယ်လို့ပဲဆရာလေးတွေလည်းအဲ့ဒါဘိက္ခုလို့ခေါ်လို့ရတယ်ဒီအဝတ်လို့ဖိနပတ္တတရဖိနပတ္တဆိုဖြတ်ထားတဲ့အဝတ်အဲ့ဒါကိုဝေယုံတယ်နော်ဘိက္ခုလို့ခေါ်တာအဲ့ဒါအဝတ်နဲ့ပတ်သက်ပြီးခေါ်တာအဲ့တော့မတ္တဝရကဝေဝဏိယမိအစုပကတောကိုစဉ်းကျင်ကြည့်လိုက်ငါတို့ဟာသူများတို့လှလှပပပုံသဏ္ဍာန်မဟုတ်တော့ဘူးလှပမှုတွေအဝတ်စားလှပမှုကိုယ်ခန္ဓာလှပမှုကိုစွန့်လွတ်လိုက်ပြီးတော့အယုတ်ဆိုးအကြည်တန်တဲ့ဘဝကိုရောက်နေပြီအဲ့ဒါကိုပြောတာဝေဝဏိယမိအစုပကတောကိုယ်အဲ့ဒီလိုနှလုံးသွင်းမှာတဲ့ရသဗျာဒါသမဏတင်ညာတစ်ခုပဲနော်သမဏတင်ညာတစ်ခုပဲအဲ့ဒါကိုမပြတ်စဉ်းစားရမယ်မပြတ်စဉ်းစားမယ်ငါတို့ဟာလူအလားပါဟိုတလည်းမဟုတ်ဘူးအလားပါခန္ဓာကိုယ်မှာလည်းအလားပါမရှိဘူးအဝတ်စားမှာလည်းအလားပါမရှိဘူးတယောက်နဲ့ချဲထားတာဖြစ်တဲ့အတွက်ကြောင့်တို့တွေသည်ဝေဝဏိယဖြည့်ဆည်းထားတဲ့ရုပ်ရှုပ်ပုံဖြည့်ဆည်းထားတဲ့အဝတ်စားနဲ့တို့တွေကနေထိုင်ကြတာဖြစ်တယ်ဒါစဉ်းစားပေးရမယ်တစ်ခုနောက်တစ်ခုစဉ်းစားရမှာပါတော့ပရပฏิပတ်တာပေစီဝိကငါတို့ရဲ့နေစဉ်ဘဝဟာဒါနကောင်းမှုပြုတဲ့လှူတဲ့ပုဂ္ဂိုလ်တွေပေါ်မှာမိခိုးနေရတယ်ကိုယ်ဥစ္စာစားရပါမဟုတ်ဘူးကိုယ်ပဲစံနဲ့ကိုယ်စားရမဟုတ်ဘူးကိုယ်ပဲစံနဲ့ကိုယ်စားကိုလှူတာစားတယ်ဆိုအောင်တော့လှူထားလို့စားတယ်နော်ကိုယ်တိုင်ချွေးနဲ့သွေးနဲ့ယဉ်နေပြီးရှာတာတော့မဟုတ်ဆရာလေးတွေတွေးကုန်တွေးမယ်အဖေနေဆိုရှောက်လိုက်ရတာအဝေးကြီးပါတယ်တပည့်တော်တို့လည်းချွေးတွေထွက်ပါတယ်ကိုယ်ဥရှာတာရှာသည်ဖြစ်စေမရှာသည်ဖြစ်စေမြတ်စွာဘုရားကဒါနကောင်းမှုပြုရမယ်လို့တိုက်တွန်းထားတဲ့အသည့်ရှိလို့လှူတာနှုတ်ဆိုကိုယ်ပါစားလကပေးပါဘယ်သူမှပေးဘူးလေဘုရားကသီလရှင်တွေလှူရတယ်ဆိုတဲ့အသည့်ကောင်းအမှရှိလို့လှူတာအဲ့တော့ပြောရမယ်ဆိုလို့ရှိရင်အဖိဆိုင်ကနာပဲဖြစ်ဖြစ်ကြောင်းလာကြွေးတာပဲဖြစ်ဖြစ်ဘုရားပေးတာခရစ်ယာန်တွေကျတော့အဲ့ဒါအမြဲတမ်းတွေးတယ်သူတို့ဘုရားသခင်ရဲ့ကျေးဇူးဆိုပြီးပါဠိရလိုက်ရလဲဘုရားသခင်ရဲ့ကျေးဇူးဘုရားဘာသာမှာအဲ့လိုတွေးရမရှိဘူးမတွေးရဘူးလားဆိုတွေးရတယ်တွေးလို့ရတယ်ဘယ်နေရာမှာပါတော့ဆိုလို့ရှိရင်ပစ္စည်းတွေနဲ့ပတ်သက်ပြီးအထက်ကရာတွေမှာဖွင့်ဆိုထားတာရှိတယ်ပစ္စည်းတွေပိုင်ရှင်အစ်စ်ကဖျားတဲ့ဖ
ရားကခွင့်ပြုလို့တို့သုံးလို့ရတာအဲ့တော့ဘုရားကျေးဇူးပဲကြောင်းကြီးကောင်းကောင်းမွန်နေရတာလည်းဘုရားကျေးဇူးပဲနော်အဝေါစာတတရဝါရလည်းဘုရားကျေးဇူးပဲဝါဝလည်းနင်းစားရလည်းဘုရားကျေးဇူးပဲဘယ်လိုဆက်ဆက်ဘုရားလူရမယ်လို့ဟောတာလို့ဟောလို့ကြတာလေအဲ့တော့ကိုပစ္စည်းဆိုတာမရှိဘူးထို့သုံးတာဘုရားပစ္စည်းတွေအဲ့တော့ဘုရားသခင်ကျေးဇူးတင်တယ်ဆိုတာအဲ့ဒီအတွေ့လေးကထေရဝါဒဒီပိဋကစာပေမှာလည်းရှိတယ်ဒါပေမဲ့မတွေးကြဘူးသိပြီတော့ခရစ်ယာန်တွေကြတော့ပါဠိရရဘုရားသခင်ကျေးဇူးပဲနော်အဲ့တော့ဗုဒ္ဓဘာသာမှာအဲ့ဒါမရှိဘူးလားဆိုရှိတယ်အဲ့တော့ပရပฏิပတ္တမေစီဝိကတို့ရဲ့နေ့စဉ်ဘဝစာဝနေဟာလူတန်းတဲ့တရားဓမ္မတွေပေါ်မှာဆက်ဆက်နေတာဖြစ်လို့ကိုယ်ပိုင်နဲ့နေကြတာမဟုတ်ဘူးအများကိုမိကိုပြီးတော့သက်မွေးရတယ်ဆိုတာကိုစဉ်းစားပါအဲ့ဒါစဉ်းစားလို့ရှိရင်ဘာဖြစ်လို့ဆိုလို့ရှိရင်အဲ့လိုစဉ်းစားလိုက်ရင်မာနဆိုတာဖြစ်တော့လောဘဆိုတာရောကြတော့နော်ကိုယ်ကကိုတို့ကသူများပြီးခက်ကြမ်းကြမ်းပြောရင်သူများပြီးမှကြွေးရမယ်သူများပြီးလို့သူများကြွေးလို့စားရတယ်ပေါ့အဲ့ဒီအိဗယ်ပဲတူပဲပရပฏิပတ္တာသူပေးမှတို့စားရမယ်သူကြွေးမှတို့စားရမယ်သူပေးမှတို့ရမယ်အဲ့စိတ်တက်ကိုမွေးပါဒါဟာကိုယ်တဲ့ကောင်းကျိုးချမ်းသာရနိုင်တဲ့စိတ်တက်ပဲဖြစ်တယ်ပေါ့နော်အဲ့ဒီနှစ်ခုဟာကိုယ့်ရဲ့ယဉ်ထဲမှာဖြစ်တဲ့လောဘဒေါသအမနာတွေကိုလျှော့ချပါမယ်ငါဟာရုပ်ပုံဖြစ်ထားတယ်အဝတ်စားလည်းဖြစ်ထားတယ်ငါမှအလှပါဆိုတာမရှိဘူးနော်ပုံဖြစ်ထားတဲ့ဘဝမှာငါနေတာဖြစ်တယ်မာနတွေမရှိတော့ငါဟာသူများပေါ်မှာမိခိုးပြီးတော့စားရတယ်ဆိုတော့ပစ္စည်းမာနလည်းမရှိတော့မာနတွေကိုချိုးတာအဓိကအဲ့ဒါပဲဆိုဗျာဒုက္ခပေးနေတာကအဲ့ဒီမာနဒုက္ခပေးလောဘတို့ဒေါသတို့မာနတို့အဲ့ဒါတွေဒုက္ခပေးအဲ့ဒါကိုချိုးတာအဲ့ဒါချိုးတာကိုယ်တွင်းနဲ့ကိုယ်ချိုးတတ်ဖို့လိုတယ်ကိုနှိပ်ကွက်ပေးတယ်နှိပ်ကွက်တာလူတစ်ကိုယ်လုံးကိုနှိပ်ကွက်တာမဟုတ်ဘူးဖြစ်ပေါ်လာမဲ့ဘဝပေါ်မှာဖြစ်ပေါ်လာမဲ့လောဘကိုနှိပ်ကွက်တာဒေါသကိုနှိပ်ကွက်တာမဟုတ်နှိပ်ကွက်ရမယ်ဆရာသမားတွေကဆုံးမတဲ့အခါလဲငါတို့ကိုနှိပ်ကွက်တယ်လို့မအောင်မင်းနဲ့ငါရင်ထဲမှာဖြစ်တဲ့လောဘကိုငါဆရာကနှိပ်ကွက်တာငါနှိပ်ကွက်တာမဟုတ်ဘူးလို့အောင်မင်း